အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ထွန်းထွန်းဖြစ်ပါတယ်ဒီနေ့သင်ငန်းကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့လူပုံနောက်မှာစာထည့်တဲ့နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျပြုလုပ်နေရလဲအရန်ကိုရွေးရှင်းလွယ်ကူပါတယ်ကျွန်တော်ဒီမှာတော့ Studio App Software နဲ့ပဲလုပ်ရမယ်ပေါ့နော် Studio App Software ရဲ့ကျွန်တော် Install Data လေးတစ်ချက်ပြပေးမယ်ခင်ဗျနော် App Store ထဲဝင်လိုက်မယ်သူကဒီမှာဘာစာရိုက်ရမလဲဆိုတော့ Go DADDY Go Daddy Studio ဆိုပြီးတော့ရိုက်ရှာလိုက်ပါပေါ်လာပြီခင်ဗျာเนาะ Good Daddy Studio Short Media ဖြစ်တဲ့အတွက်တမ်းပြီးတော့တုံးလို့ရနိုင်ပြီပေါ့เนาะဒီ Good Daddy Studio က Android မှာတော့မရှိဘူးခင်ဗျာ iOS မှာပဲရှိရပေါ့เนาะကျွန်တော်ကဒီ video file iOS နဲ့ပဲလုပ်ပြမယ် Android နဲ့လုပ်မယ်ဆိုရင် PS software နဲ့လုပ်လို့ရပါတယ်အဲ့တော့ Studio software လေးကိုဝင်လိုက်မယ်ဒီအပေါင်းလေးကိုနှိပ်လိုက်မယ်ခင်ဗျာကျွန်တော်ကလူပုံနောက်မှာစာရေးမှာဖြစ်တဲ့အတွက်ပုံလေးကိုရွေးလိုက်မယ်ပေါ့เนาะလူပုံတော့မှာစာရေးမှာဖြစ်တဲ့အတွက်ကိုရိုက်ထားတဲ့ဓာတ်ပုံကတော့နည်းနည်းလေးကြီးရင်တော့ပိုကောင်းတယ်ခင်ဗျာနော်ပြေးပြီးွားပြီဆိုရင်အမှန်ကြီးလေးကိုချစ်လိုက်မယ်အမှန်ကြီးချစ်ပြီးွားရင်စာစရေးမယ်ခင်ဗျာကျွန်တော်တို့ဒီမှာစမ်းပြတာဖြစ်တဲ့အတွက်ကိုနံပါတ်ပဲကိုရေးလိုက်မယ်ခင်ဗျာထွန်းထွန်းပေါ့နော်ထွန်းထွန်းရေးပြီးတော့ခေါင်းအနောက်ကိုတွေးလိုက်မယ်ခင်ဗျာပြီးွားရင်ပေါင်းစတိုင်ကဘာရေးမလဲပေါ့နော်ကျွန်တော်ဒီကောင်လေးကိုရွေးလိုက်မယ်ခင်ဗျရွေးပြီးွားရင်စလုံးဆိုင်ကိုနည်းနည်းလေးကြည့်မယ်ဟောပြီဒီနားလောက်ထားလိုက်မယ်စလုံးဆိုင်ကိုကြည့်ပြီးွားပြီဆိုရင်ဒီ opacity ရဲ့ကိုဝင်လိုက်ပါဒီကတည်းက100ဖြစ်နေပေါ့နော်20 30လောက်ရှော့လိုက်မယ်ရှော့ပြီးွားရင်စာကိုဖြောက်မှာဖြစ်တဲ့အတွက်ညာဘက်ကိုတိုးလိုက်ခင်ဗျတိုးပြီးတော့ဒီမှာ mask ဆိုတာလေးရှိရပေါ့နော်အဲကောင်လေးရွေးလိုက်မယ်ရွေးပြီးရင်ပုံအကြီးချဲ့လိုက်ခင်ဗျဒါဆိုရင်ဒီတိုင်းလေးလိုက်ပြီးတော့စာလေးတွေလိုက်ဖြတ်လိုက်ပါနည်းလက်လေးတော့နည်းလေးတတိထားပေါ့နော်များပါပြီဗျဒါဆိုရင်ရပြီခင်ဗျအဲ့တော့အပေါ်စတီလီကိုပြန်တင်ကြည့်မယ်အဲဒါဆိုရင်စာကကျွန်တော်ခေါင်းနောက်ကိုရောက်သွားပြီဖြစ်ပါတယ်ပြီးရင်ကျွန်တော်နောက်တစ်ချောင်းထပ်ရေးကြည့်မယ်ခင်ဗျအဲဒါလေးကိုအမှန်ချစ်ချစ်လိုက်မယ်နောက်တစ်ချောင်းထပ်ရေးမယ်အထုံးမယ်ရေးမယ်စလုံးဆိုင်ကိုနည်းနည်းလေးတီးလိုက်မယ်ဒီဘေးနားလောက်မှာထားလိုက်မယ်ပေါ့နော်opacity ကိုပြန်လျှော့မယ်လျှော့ပြီးွားရင်ညာဘက်ကိုတိုးမယ်ပုံအကြီးချဲ့မယ်စာလေးတွေကိုလိုက်ဖြတ်မယ်ကော်လံနာဟာလေးတွေပခုံးနာလားဟာလေးတွေမျက်နှာပေါ်ဝါဟာကိုဖြတ်မယ်ကျွန်တော်တို့လက်လေးကိုတော့နည်းလေးတစ်ချက်တတိထားပါတော့တပီးွားပြီဆိုရင်ဒီအမှန်ကြီးကြီးကိုမချစ်နိုင်အောင်เนาะ opacity ရဲ့ကိုပြန်သွားမယ်ပြန်တင်ကြည့်လိုက်မယ်ခင်ဗျအဲဒါဆိုရင်ကျွန်တော်နောက်ရောက်နေပြီဗောနော်ကျွန်တော်တို့စာကို color တစ်ချက်ထည့်ကြည့်မယ်ခင်ဗျဝါရောင်လေးထည့်ကြည့်လိုက်မယ်ခင်ဗျเนาะပေါ်ဝါကောင်ကိုအနက်ထည့်ကြည့်လိုက်မယ်အနက်ကမလောက်ဘူးဗျပေါ်ဝါရောင်အပျော်ကအဖြူရောင်ကျွန်တော်တို့ဒီ video file မှာ sample လုပ်ပြတာဖြစ်တဲ့အတွက်အရင်တိကျကျတော့မလုပ်တော့ဘူးပေါ့နော်ဒါမဲ့သင်တော့ပြပါလေလုပ်ရတာလည်းအရင်ကိုရွေးရှင်းလွယ်ကူပါလေခင်ဗျအားလုံးပြီးွားပြီဆိုရင်အမှန်ကြီးလေးကိုချစ်လိုက်ပဲပေါ့နော်ပေါ်ကမြားချုံလေးပေါ့နော်ညာဘက်ကအဲ့ဒါလိုနှိပ်လိုက်ပါပြီးရင်ဆေးလုပ်လိုက်မယ်ခင်ဗျဒါဆိုရင်ပုံဆေးပြီးွားပြီပေါ့နော်အဲ့တော့ကျွန်တော် gallery ရဲ့မှာတစ်ချက်ပြန်ကြည့်ကြည့်မယ်ကျွန်တော်တို့ဒီလူပုံနောက်မှာစာရေးရလေရပြီလို့ဖြစ်ပါလေခင်ဗျကြည့်ရှုပေးတဲ့တောက်ရှင်စီတာကိုကျေးဇူးတင်ပါတယ်အားလုံးပဲရွှေလန်းချမ်းမြေကြပါစေ